်ဆိုရင်တာမျက်နှာ243ကိုတစ်ချက်လောက်ကြည့်ကြည့်ပါเนาะအဲ့ဒီမှာ ilki ဘာရှိလဲဆိုလို့ရှိရင်ဒီအဖက်ပေါ့เนาะ reading အပိုင်းရှိပါတယ် EPS လို့ပြင်နေပတ်သက်ပြီးတော့ကျွန်တော်ကြည့်ကြရင် 11 to 13 အဲ့တော့တက်ကနေပြီးတော့3ပေါ့เนาะသူမေးခွန်းရှိတယ်တက်ကနေ3မှာဘင်ခန်နဲ့ချီတော်ဂိုင်းဆိုတာဒီ quality ထဲမှာဝင်ရမယ်ဖြစ်ရမယ်ခါတန်းအာလမဇန်ကောဆွေဆိုတော့တကယ်အမှန်ကန်ဆုံးသောအရာကို guruship ရှိရောဘာလို့ရမလဲဆိုရင် read ချရမယ်အဲ့တော့ကျမတို့ဒီမှာ quality ရှိတယ်အောက်မှာဘာရှိလဲဆိုရင်အဖြေ၄ခုရှိတယ်ဟုတ်ပြီเนาะကဲဒါဆိုတစ်ချက်တော့အရင်ဖတ်ကြည့်အောင်လီလီရှိတယ်เนาะလီလီ얼굴이많이안좋아요봐래래ညနာကအရန်မကောင်းဘူးတဲ့တနည်းအားဖြင့်ဟိုနေမကောင်းတဲ့ပုံစံမျိုးဖြစ်နေလို့ပေါ့နော်ညနာအရန်မကောင်းဘူးတဲ့အဲ့တော့မော်မော်လောက်ကွက်လောက်ပေါ့နော်အဲခေါ်လျော့ဆော်ရောဆိုတခုခုတရားကနောက်မှယောဂဖြစ်တဲ့ဟာအောင်ဆိုရင်ခေါ်လျော့ဆော်ရောသူနဲ့အရှိမှာဘာတွဲမလဲဆိုတဲ့ဟာတော့ဟာအောက်မှာကြည့်ကြရအောင်နော်မို့တော့အဖူကိုပါတယ်လေလေပင်လေနာဘီယောဒိုနာယောအဖျားလေတက်တယ်တဲ့အဲ့တော့ဒီမှာကြည့်အောင်နံပါတ်1ကဘာရှိလဲဆိုရင်ခွန်မူဆိုတာနာရီအဲ့တော့ခွန်မူတဲ့ခေါ်လျက်ဆော်ရကျွန်တော်ချက်ခဲလားမချက်ခဲဘူးနော်ကစ်ချင်ဆိုတာပါလေချောင်းဆိုတာကစ်ချင်မဲ့ခေါ်လျက်ဆော်ရရှိလားမရှိဘူးနော်ပြီးဂမ်ဂီအေးမီတယ်ဆိုတော့ဂမ်ဂီရဲ့ခေါ်လျက်ဆော်ရအေးရှိတယ်နော်ကဲနောက်တစ်ခုကြည့်အောင်ဘဲသာဘဲသားဆိုတာကပါတယ်လေကျမတို့ပိုက်ရှိပြီးတော့နားတာပေါ့နော်အဲ့တော့ဘဲသားတဲ့ခေါ်လျက်ဆော်ရတာရှိလားမရှိပါဘူးအဲ့တော့ကျမတို့အဖြေမှန်သည်ဘာဖြစ်မလဲဟုတ်ပါတယ်ဂမ်ဂီရဲ့ခေါ်လျက်ဆော်ရအေးမီခဲလိုလို့ပြောတာရမယ်နော်ကဲဒါဆိုလို့ရှိရင်ဆက်ပြီးစကြရအောင်ဟုတ်ပြီနော်အမဆိုလို့ရှိရင်ဒီဟန်ရှိဒီဟန်ချေကဆွန်နူဘဲအောင်နေတဲ့နော်ကျမကဘာဖြစ်လဲလက်ရှာခဲ့ပြီမယ်ဟုတ်ရှိလက်ရှာခဲ့လို့ဘာဖြစ်လဲဆိုရင်ဟုတ်ရှိတစိမ့်လောက်ဤစော့ရိုးရှိလားကျမလက်ရှာခဲ့လို့တစိမ့်လောက်ပလက်ရှိလားတဲ့အဲ့တော့ဗာလဲနဲဇန်ကမ်မန်ဂီတာရီဆေယိုဟုတ်ကဲ့ခဏလောက်ဘာဖြစ်လဲဆိုရင်စောင့်ပေးပါလို့ပြောတာအဲ့တော့လက်ရှာခဲ့တဲ့တစိမ့်လောက်ဘာရှိလဲလို့မေးမလဲ past ဆိုတာကဗာလဲအကိုက်ခဲပျောက်တယ်ချောကပလတ်စတာမျိုးကိုပြောတာเนาะဒီလိုရှင်ယောင်ဘောဆိုတာလင်းစေးကိုပြောတာဆိုးဝါးကျဲဗာလဲအစာမကြေတောက်ရတဲ့အစာကြေစေးကိုပြောတာ hair oil ကျဲဆိုတာအဖျားကျစေးကိုပြောတာအဲ့တော့ तू ကလက်ရှာတာဆိုတော့ဘာဖြစ်မလဲအဲဟုတ်ပါတယ်ယောင်ဘောဆိုတော့လင်းစေးကို तू တောင်းတာဖြစ်ပါတယ်ဒါဆိုရင်ကျမတို့ဆက်